အားလုံးပဲမင်္ဂလာပါဒီနေ့ဆရာဆက်လက်ပြီးသင်ကြားပေးမယ့်သင်ခန်းစာလေးကတော့ viewpoint တစ်ခုဘယ်လိုလုပ်မလဲဆိုတဲ့သင်ခန်းစာလေးဖြစ်ပါတယ်အဲ့တော့ sensor kit ထဲမှာဒီ traffic light sensor လေးပါပါတယ်တကယ်တော့ဒီဟာလေးကအနီရောင်ရဲ့အဝါရောင်ရဲ့အစိမ်းရောင်ရဲ့မီးလုံး၃လုံး LED ၃လုံးဆင်ထားတာပါပဲ RGB LED လို့ပုံစံမျိုးပါပဲ RGB LED မှာတော့ LED တစ်လုံးထဲမှာအရောင်၃ခုထည့်ထားတာပါသူကကြတော့ traffic light ကိုနမူနာယူပြီးတော့၃ခုဖန်တီးထားတာဖြစ်ပါတယ်အဲ့တော့ traffic light ကပထမဆုံးမီးစိမ့်မယ်စိမ့်နေလို့ရှိရင်ကားတွေသွားလို့ရမှာပေါ့လေအဲ့ဒီအချိန်မှာအချိန်စိတ်သွားလို့ရှိရင်အဝါရောင်မီးအချက်ပြမယ်ဒါသူကဒီအနီရောင်ကူးတော့မယ်ဆိုတဲ့သင်္ကေတပြမယ်ခဏပြမယ်ပြပြီးသွားလို့ရှိရင်အနီရောင်မီးလင်းမယ်အဲ့ဒါလေးကိုရိုးရိုး LED အဖွင့်ပိတ်ပုံစံမျိုးနဲ့ပဲရေးရမှာပဲဖြစ်တယ်အဲ့တော့ RGB LED တုန်းကဒီဘုံအနေနဲ့အပေါင်းကိုထားခဲ့တာဒီမှာကတော့ဘုံအနေနဲ့ဒီ ground ကိုထားရမှာဖြစ်ပါတယ်ဒီဘုံ ground ပင်ကို ground နဲ့ချိတ်ပြီးတော့ကျန်တဲ့အနီအဝါအစိမ်းပင်၃ခုကိုပင်0ပင်1ပင်2နဲ့ချိတ်ထားမှာဖြစ်ပါတယ်အဲ့တော့အစိမ်းကိုအရင်ဆုံးစဖွင့်မှာဖြစ်တဲ့အတွက်ကြောင့်ပင်0ကိုဖွင့်မယ်5စက္ကန့်ပင်0ဖွင့်ပေးလိုက်မယ်အဲ့တော့အဝါရောင်ကိုဖွင့်လိုက်ပိတ်လိုက်ပြုလုပ်ပေးမယ်ပြီးလို့ရှိရင်အနီရောင်ကိုကူးသွားမယ်ဒါကဒီ traffic light ကိုနမူနာရေးသားတာဖြစ်ပါတယ်အဲ့တော့စမ်းရေးကြည့်အောင်ဒီ program လေးကတော့အရင်လွယ်ပါတယ်အဲ့တော့ serial ကိုသုံးတာအကျင့်ပါသွားအောင် program ရေးတဲ့ချိန်မှာ serial ကိုအမြဲတမ်း on ထားခဲ့ပါမယ်အဲ့တော့ serial ကို USB နဲ့သုံးမယ်ဆိုတဲ့ဟာလေး on step မှာအမြဲတမ်းကြီးညာပေးခဲ့လိုက်အဲ့တော့ forever ထဲမှာဘာလို့ပေးဖို့လိုလဲဆိုတော့ပထမဆုံးပင်0ကိုဖွင့်မယ်ပင်0ကအစိမ်းရောင်နဲ့ချိတ်ထားတဲ့ပင်ဖြစ်တဲ့အတွက်ကြောင့်အဲဒါကြောင့်ပထမဆုံးသူ့ကိုပင်0ကိုဖွင့်မယ်အဲ့တော့ပင်0က5စက္ကန့်ကြာသူ့ကိုဖွင့်မယ်ပင်0ကို5စက္ကန့်ဆိုတော့5စက္ကန့်ကိုရွေးပြလိုက်အဲ့ဒါပြီးသွားလို့ရှိရင်မီးကိုပြန်ပိတ်လိုက်တော့မယ်ပြီးတော့မှအဝါကိုထွန်းမှာဖြစ်တယ်အဲ့တော့ P0 ကိုအချိန်စေ့သွားတော့ပြန်ပိတ်မယ်ပြန်ပိတ်ပြီးရင်အဝါကိုဖွင့်လိုက်ပိတ်လိုက်အချိန်ရေအတွက်တစ်ခုပြုလုပ်ပေးမယ်အဲ့တော့သူ့ကိုအဖွင့်ပိတ်3 times ပြုလုပ်မယ်အဝါကိုပင်1နဲ့ချိန်ထားတာဖြစ်တဲ့ကြောင့်ပင်1ကိုဖွင့်လိုက်ပိတ်လိုက်ပြုလုပ်မယ်ပင်1ကိုဖွင့်မယ်အချိန်တစ်ခုစောင့်မယ်အချိန်စက္ကန့်1စောင့်မယ်ပြီးရင်သူ့ကိုပြန်ပိတ်အဲ့တော့ဖွင့်လိုက်ပိတ်လိုက်3ချိန်လုပ်မယ်3ချိန်လုပ်ပြီးရတယ်သူ့ကိုပိတ်ပြီးတော့အဝါကိုလုံးဝအပြီးပိတ်လိုက်ပြီးတော့အနီကိုဖွင့်အဝါကိုလုံးဝအပြီးပိတ်လိုက်မယ်ဆိုတော့ P1 ကို0ထားလိုက်အဲ့ဒါပြီးသွားလို့ရှိရင် P2 ကအနီရောင်အနီပြမယ် Since mobile data is turned off, you have to turn on Wi-Fi and connect to a network first. အဲ့တော့အနီရောင်ကို5စက္ကန့်ဖွင့်အနီရောင်ကိုဖွင့်ပြရတဲ့အချိန်မှာအနီရောင်ကိုပြန်ပိတ်လိုက်တော့မယ်ဒါကနေပြီးတော့ looping ပတ်ပြီးတော့အစိမ်းရောင်ကိုပြန်ပြီးတော့ကူးတဲ့အချိန်ဖြစ်သွားတယ်အဲ့တော့ဒီ program လေးကိုတစ်ချက်ဒီမှာ simulator ထဲမှာတစ်ချက်ကြည့်အောင်ပင်1 on နေတယ်ပင်2 on မဲ့အဲ့တော့ဒီမှာဖွင့်လိုက်ပိတ်လိုက်ဖြစ်လား sorry ဒီမှာ तू ကဖွင့်တဲ့အချိန်ပဲပါပြီးတော့ပိတ်တဲ့အချိန်မှာဒီဟာလေးခံဖို့ကြံသွားတယ်ပြန်ကြည့်အောင် simulator ထဲမှာပြန် run မယ်1 on မယ်ဖွင့်လိုက်ပိတ်လိုက်ဖြစ်မယ်ဟုတ်ပြီပြီးမှပင်2 on okay အဲ့ဆိုရင်ပစ္စည်းလေးနဲ့စမ်းကြည့်အောင်အဲ့တော့မစမ်းခင်မှာဒီကောင် serial နဲ့ပို့တဲ့ဟာလေးထည့်ရေးပေးလိုက်အောင်မယ်ဘယ်မီလင်းနေလဲဆိုတာကိုပြဖို့အတွက်
အဲ့တော့ serial ထဲမှာဒါလေးနဲ့ပဲ serial right string နဲ့ပဲရေးတော့မယ်။ပထမဆုံးစိမ့်နေတဲ့အချိန်မှာသူ့ကိုစိမ့်နေရဆိုတဲ့ information တွေပေးလိုက်မယ် green ပေါ့အဲ့တော့သူဖွင့်လိုက်ပိတ်လိုက်ပြုလုပ်နေတဲ့အချိန်မှာ yellow ပေါ့ပြီးရင်အနီးပွင့်သွားပြီဆိုရင် red အဲ့ program လေးကိုရေးထည့်ပြီးတော့စမ်းကြည့်အောင်အဲ့တော့ဆရာတို့ဒီပစ္စည်းလေးကို run ရင်းနဲ့ serial နဲ့ပါတခါတည်းကြည့်အောင် cooldown ကိုဖွင့်ပါမယ် cooldown ကိုချိတ်ဆက်လိုက်ပါမယ်အဲ့တော့အဝါရောင်၃ချိန်အနီရောင်ပြမယ်စိမ့်သွားမယ်အဝါရောင်ပြီးသွားလို့ရှိရင်အနီရောင်ပြန်လာမယ်အဲ့တော့ဒါဆိုလို့ရှိရင်ဆရာတို့ဒီကလေး traffic light လေးအလုပ်လုပ်တာကိုတွေ့ရမှာဖြစ်ပါတယ် program လေးကတော့ရိုးရှင်းလေးပါပဲအဓိကတော့ LED မီးလုံးလေးတွေကိုသုံးပြီးတော့ကိုလိုချင်တဲ့ program အတိုင်းဖန်တီးထားတာဖြစ်ပါတယ်ကဲဒီလောက်ဆိုရင်တော့ဒီအပိုင်းလေးကတော့အရန်လွယ်တဲ့အတွက်ကြောင့်အားလုံးသဘောပေါက်လောက်ပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်